စကားခွန်ကြမြန်မာပြည်သူတွေရဲ့ဝေဖန်မှုကိုအကြီးအကျယ်ရလိုက်တဲ့စမိုင်းစမိုင်းကအမေရိကန်နိုင်ငံမှာတော့ဒေါ်လာတန်းချီကျော်သွားတဲ့သတင်းမှကြေညာဖြစ်နေပြီးအခုချိန်မှာတော့ဆေးရှိတိုင်းသုံးနိုင်တဲ့အနေအထားကိုရောက်နေပါပြီ။ပိုင်ဆိုင်မှုတွေချမ်းသာကြွားမှုတွေကိုကြွတ်တက်တဲ့စမိုင်းကလွန်ခဲ့တဲ့ရက်ပိုင်းကတော့3100တန်အိတ်ကြီးကိုလက်ဆောင်ရခဲ့ပါတယ်။လူကုန်ထံတွေကြားထဲမှာသုံးနိုင်နေဆိုတဲ့စမိုင်းက2023ခုနှစ်ကဟာဝိုင်ကျွန်းမှာမိဘတင်းနဲ့ကြောင်းအတွက်ဒေါ်လာ1000ခွဲကျော်လှူဒန်းပေးခဲ့ပါတယ်။ဒါပြင်စမိုင်းက Los Angeles မြို့မှာလည်း LGBTQ တွေအတွက်ဒေါ်လာ1000လှူဒန်းခဲ့ပါတယ်။အမေရိကန်နိုင်ငံမှာရှိတဲ့ရွှေပြစ်ချမ်းသာတက်တကားကြောင့်အတွက်တကြောင်းလုံးစာရတပ်ပန်ရေမီဂက်စ်နဲ့အင်တာနက်သုံးဆွဲကလှစင်ကြီးတွေကိုလှူဒန်းခဲ့ပါတယ်။အခုချိန်မှာတော့မြန်မာနိုင်ငံမြစ်ကြီးနားမြို့မှာတော့ရေပြစ်တင့်ပြည်သူတွေကဒုက္ခရောက်နေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်စမိုင်းကိုလှူဒန်းပေးဖို့အတွက်အားလုံးကအကူအညီတောင်းကြပါတယ်။စမိုင်းကရေပြစ်တင့်ပြည်သူတွေအတွက် Master Chef မအေးသိန်းကိုဆက်သွယ်ခဲ့ပြီးတော့မြန်မာကျပ်ငွေ55သိန်းကိုလှူဒန်းခဲ့ပါတယ်။စမိုင်းကနိုင်ငံခြားကဒုက္ခရောက်နေတဲ့သူတွေကိုတော့ဒေါ်လာ1000နဲ့ချီပြီးလှူဒန်းခဲ့ပေမယ့်ရေပိတ်တင်ပြည်သူတွေကိုတော့ဒေါ်လာ1000ပမာဏလောက်သာလှူဒန်းခဲ့လို့အားလုံးကအံ့ဩနေခဲ့ကြရပါတယ်။စမိုင်းကိုလည်းတချို့တွေကဂျူနာဒေါ်သောနဲ့ဝေဖန်ခဲ့ကြပါတယ်။တချို့ကလည်းစမိုင်းကိုအပြစ်တင်လာခဲ့ကြပြီးစမိုင်းဘက်ကဘလို့မှမထင်မှတ်ထားတဲ့စကားတစ်ခုကိုပြောထွက်လာပါတယ်။လှူနေတာကိုဘေးတိုင်ဖို့ပြောဆောက်ဆရာကြီးများတဲ့အတိုင်းပြီးဒါနောက်ဆုံးလှူတာပဲဘိုင်းဆိုပြီးတော့မြစ်ကြီးနားကအတင်းတင်းကို350လှူပြီးဒီစကားကိုပြောလာခဲ့ပါတယ်။စမိုင်းက350လူပြီးတော့ပြည်သူတွေကိုအထင်သိနှိမ့်တဲ့စကားမျိုးပြောလာတာကြောင့်အားလုံးကဒေါသထွက်ကြရပါတယ်။အခုချိန်မှာတော့မြစ်ကြီးနားမှာနေထိုင်တဲ့သူတွေကမြို့လေးရဲ့လေးပုံသုံးပုံလောက်ရေကြီးနေလို့ပိတ်မိနေပါတယ်။သမင်းဘူးတွေလည်းလိုအပ်နေပြီးတော့အဆက်ဆက်အရရခက်ခဲနေပါတယ်။ပြည်သူအချင်းချင်းကူညီတဲ့အနေနဲ့စမိုင်းစီမှာလှူပေးဖို့ပြောခဲ့ပေမယ့်စမိုင်းကတော့350လူပြီးတော့အထင်သိတဲ့စကားကိုပြောလိုက်ပါတယ်။ဒါကြောင့်မြန်မာပြည်သူတွေကစမိုင်းစီကိုငွေတွေပြန်လွှတ်ပေးမယ်ဆိုတဲ့အထီးဒေါသထွက်နေကြပါတယ်။သူရဲ့ဘဏ်အကောင့်ကိုတောင်းပြီးတော့350ကိုပြန်ပြီးမှဖြစ်တဲ့အကြောင်းမြန်မာပြည်သူတွေကငွေကြေးဆင်းရဲပေးမယ်စိတ်ဓာတ်မဆင်းရဲကြောင်းမလူကြီးရမလူလို့ရပေးမယ်ဒီလိုအပြောမျိုးကိုလက်မခံနိုင်ကြောင်းရေးသားလာခဲ့ကြပါတယ်။စမိုင်းကတော့သူရေးထားတဲ့စာကိုမိနစ်ပိုင်းအတွင်းပြန်ဖြတ်သွားပါတယ်။မြန်မာပြည်သူတွေကအခုချိန်မှာခက်ခဲနေပေမယ့်အချင်းချင်းတော့ပြန်လည်ကြည့်ရှုနေကြပါတယ်။စမိုင်းရဲ့အပြောအတွက်ခံမြင်နေကြပြီးတော့စမိုင်းထက်ပိုပြီးပြတ်သားပြမယ်ဆိုတဲ့အထီးဆုံးဖြတ်လာကြပါတယ်။တချို့တွေကငွေတွေစုပြီးစမိုင်းလှူထားသမျှပြန်ပေးဖို့စီစဉ်နေကြသလိုတချို့ကလည်းတဦးတဲ့အနေနဲ့350ကိုစမိုင်းစီပြန်လွှတ်ပေးမယ်ဆိုပြီးပြောနေကြပါတယ်။စမိုင်းအတွက်350ဆိုတာကမပြောပါလောက်တဲ့ပမာဏဖြစ်ပေမယ့်ဒုက္ခရောက်နေတဲ့သူတွေအတွက်တော့တန်ဖိုးရှိပါတယ်။ဒါကြောင့်350ကိုမကြည့်ပြုပဲပေးသလိုနောက်ဆုံးလှူတာပဲဆိုတဲ့အပြောနဲ့ပြောသွားခဲ့တာကြောင့်အားပေးတဲ့ပြည်သူတွေရဲ့မျက်နှာကိုတော့မထောက်တော့ဘူးလားဆိုပြီးဝေဖန်နေကြပါတယ်။စမိုင်းလှူတာမှမြန်မာနိုင်ငံကလူတွေကအဆင်ပြေသွားမှာမဟုတ်လို့အခုချိန်မှာတော့စမိုင်းကိုတော့ပြည်သူတွေကပြန်လှူကြတော့မှာပါ။ပရိသတ်တွေကိုအထင်သေးတဲ့စမိုင်းအပေါ်အမြင်လေးတွေကိုလည်းမျှဝေပေးခဲ့ပါအောင်နော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။